အားလုံးပဲမင်္ဂလာပါရှင်။မကျနာတဲ့ရင်ချာနေရဲ့ဇွန်လ9ရက်နေ့ရေဒီယိုစီစဉ်သက်ဆက်ပြီးတော့မှာဖြစ်ပါရယ်။စစ်ကောက်စီကျမတွေတက္ကသိုလ်ဝင်စာမေးပွဲမှာကချင်ပြည်နယ်အတွင်းက9000ကျော်အောင်မြင်ပြီးအောင်ချက်84ရာခိုင်နှုန်းရှိပါရယ်။ကိုပိုင်ပြတောင်ခွင့်ရရှိနိုင်ဖို့ရီမန်ချက်တူတဲ့အဖွဲ့အစည်းတွေနဲ့အတူတိုက်ပွဲဝင်ကြဖို့ကချင်ပြည်နယ်လုံးဆိုင်ရာကြောင်တာဖက်ဒရေးရှင်းကတိုက်တွန်းလိုက်ပါရယ်။ကချင်ပြည်နယ်အတွင်းတိုက်ပွဲများဆက်ဖြစ်လာနေတာကြောင့်ပြည်သူလူထုတွေတည်ထားကြဖို့ဒီနေ့တကြောပြန်တိုက်ပွဲ12နှစ်ပြည့်နေမှာဂိမ်းအဝါနေပြချလိုက်ပါရယ်။စရိုင်းနာဆောင်ရောက်ချင်းမင်းတဲ့တဲ့နေကိုသက်ဆက်ပေးတော့မှာပါကျမတို့ဆစဉ်သက်ဆက်သူမင်းနေဖြစ်ပါတယ်မြစ်ချနာတရင်ချန်နေရဲ့အချိန်မို့ပါနာနေတင်ဆက်ထားတဲ့တိုင်းရင်သားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6:00နာရီကနေ 6:00 နာရီခွဲချိန်လိုင်းတူ 16m 7.3 MHz ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီကိုပိုင်ပြတ်တောင်းခွင့်ရရှိနိုင်ဖို့ရည်မှန်းချက်တူတဲ့အဖွဲ့အစည်းတွေနဲ့အတူတိုက်ပွဲဝင်ကြဖို့ကချင်ပြည်နယ်လုံးဆိုင်ရာကြောင်တာဖက်ဒရေးရှင်းကတိုက်တွန်းလိုက်တဲ့တဲ့င်းကိုနာမည်မြတ်နေရာသက်ဆက်ပြီးမှာပါရှင်။ကိုပိုင်ပြတ်တောင်းခွင့်ရရှိနိုင်ဖို့ရည်မှန်းချက်တူတဲ့အဖွဲ့အစည်းတွေနဲ့အတူတိုက်ပွဲဝင်ကြဖို့ကချင်ဒေသတကြောပြန်တိုက်ပွဲဖြစ်တာ12နှစ်ပြည့်မြောက်တဲ့ဒီကနေ့မှာကချင်ပြည်လုံးဆိုင်ရာကြောင်တာဖက်ဒရေးရှင်းအဖွဲ့အစည်းကတိုက်တွန်းလိုက်ပါတယ်။အထက်ပါအချက်အပါဝင်ကချင်စစ်ဘေးဒုက္ခသည်တွေအတွက်နိုင်ငံတကာအဖွဲ့အစည်းကတိုက်ရိုက်ကူညီပေးဖို့အကြမ်းဖက်စစ်ကောင်စီကမတရားဖမ်းဆီးထားတဲ့နိုင်ငံရဲ့အကျဉ်းသားတွေကိုအ мян ဆုံးချွင့်ချက်မရှိလွတ်ပေးဖို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။ညံခုံငါကရှင်းရင်ဂျန်မော့ဆေးရေဒါကရှေရအန်တေကိုလည်းဘုံရပလာလမ်လူဝဲရပလာလမ်လူကိုရှေဂျန်နာတိရှာခရမတဲ့တရားမျှတမှုမရှိတဲ့အထဲမှာမှပို့ပြီးတောင်နိုင်စားတာကိုခံရတဲ့အတွက်ကျွန်တော်တို့လည်းအခုခံစားနေရတဲ့ဒုက္ခကအခုဆို12နှစ်ရောက်ပြီဆိုတာကိုအားလုံးအသိပေးပြီးကျွန်တော်တို့လိုချင်တဲ့တည်ဆောက်ချင်တဲ့နိုင်ငံကိုတည်ဆောက်နိုင်အောင်ဆိုပြီးအားလုံးတည်အောင်ထုတ်ပြန်ရတာဖြစ်တယ်ဒါကတော့အထက်ပါအဖွဲ့အစည်းရဲ့တာဝန်ရှိသူကိုလိုထောဆောင်တန်ကပြောပြခဲ့တာဖြစ်ပါတယ်ကချင်ပြည်နယ်နေရာအနှံ့ပြမှာမြမတမတော်ကလူမျိုးတုံးတပ်ဖြတ်ရေးဗျူဟာနဲ့အရှင်ဟုန်ပြင်းထန်စွာထိုးစစ်ဆင်ခဲ့တဲ့အတွက်လွန်ခဲ့တဲ့2011ခုနှစ်ဇွန်လ9ရက်နေ့ကစပြီးကချင်နုနယ်ရဲ့တမတော် KIA နဲ့မြမစစ်တပ်တိုက်ပွဲဖြစ်ပွားခဲ့တာကြောင့်အရက်တပ်ပြည်သူလူထုတွေဘဲလူရာကိုတင်းချောင်ခဲ့ရပြီးအုံးမဲအိမ်မဲဖြစ်ခဲ့ရတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီကနိုင်ငံတော်အာဏာသိမ်းပြီးနောက်စစ်ဘေးဒုက္ခသည်တွေခိုလုံနေတဲ့စစ်ဆောင်စခန်းကိုရုတ်သိမ်းဝင်လို့ဆိုလာတဲ့အတွက်စစ်ဆောင်တွေဟာမိမိနေရက်ကိုပြန်ဖို့အတွက်ပုံမိုကြိုးစားလာရတယ်လို့လည်းထုတ်ပြန်ချက်မှာရေးသားဖော်ပြထားပါတယ်။လက်ရှိနိုင်ငံရဲ့အခြေအနေကြောင့်စစ်ဆောင်တွေကိုထောက်ပံ့နေတဲ့အဖွဲ့အစည်းအချို့ရပ်တန့်လိုက်တာတွေရှိတဲ့အတွက်ဆက်လက်ထောက်ပံ့ပေးဖို့နိုင်ငံတကာအဖွဲ့အစည်းကိုကူညီတောင်းဆိုတာတွေလည်းပြုလုပ်ပေးနေတယ်လို့ကိုလိုထောဆောင်တန်ကဆက်လက်ပြောပါတယ်။ဒါအပြင်စစ်ဆောင်တို့ဟာစောက်ဝင်နေရေးအတွက်ပုံမခစ်ခဲလာပြီးလုံခြုံရေးစိုးရိမ်ရတဲ့အခြေအနေတွေဖြစ်နေတဲ့အတွက်ဒီထုတ်ပြန်ချက်ကိုစစ်ဆောင်တွေအားလုံးအတွက်ကချင်ဒေသတကြောပြန်စစ်ပွဲဖြစ်12နှစ်မြောက်နေ့မှာသဘောထားထုတ်ပြန်လိုက်တာဖြစ်တယ်လို့သိရပါဗျ။ဒီလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့တရင်ချောင်းရတွေကိုပေးဖို့ချင်နေဆိုရင်တော့မြစ်နာတရင်ချောင်းရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 09906-33333 ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်ကိုခိုင်မျိုးနေနောင်စေချေရောအထမစေကောင်စီစစ်ကြောင်းလေးကိုကန်အေဘက်ကနေတက်ခိုက်ခဲ့ပါရယ်ဂရိစ်ကတင်ဆက်ပေးမှာပါရှမ်းပြည်နယ်မြောက်ပိုင်းကိုခိုင်မျိုးနေနောင်စေချေရောအထမစစ်ကောင်စီစစ်ကြောင်းလေးကိုကန်အေဘက်ကတက်ခိုက်ခဲ့တယ်လို့ဒေသခံမျိုးသားသူစီကနေသိရပါရယ်ဒီကနေ့ဇွန်လ9ရက်နေ့မနက်ပိုင်း10နာရီအချိန်လောက်ကစစ်ကြောင်းထုံးဝင်ရောက်နေတဲ့နောင်စေချေရောကစစ်ကောင်စီတပ်သားတွေကိုကန်အေတပ်မဟာလေးလက်အောက်တယင်း39တက်ခွဲတစ်ကနေပြည်ထောင်စုလက်မကြီးမှကြားဖြတ်တက်ခိုက်ခဲ့တယ်လို့ဒေသခံမျိုးသားသူကမြစ်ချနာတရင်ချန်နေကိုပြောပါရယ်နောင်ဆွေအနထာရနောင်ဆွေကနလိုက်မောနာထုတ်ပုံနဲ့ပုံနောင်ဆွေအထက်ကတောင်းတောင်းရောက်တဲ့နေရာမှာ KIA ဘက်ကပြစ်တယ်လို့ပြောတယ်ဒေသခံအမျိုးသားပြောပြချက်အရစစ်ကောင်စီတပ်ဘက်ကနေဒီကနေ့မနက်အစောပိုင်းကနောင်ဆွေကျေးရွာမှာစစ်သား100ကျော်လောက်ကိုစစ်ကား5စီးနဲ့အင်အားလာရောက်တိုးချေထားတယ်လို့သိရပါတယ်နိုင်ယူဝခန့်အကြတိုက်ပွဲဖြစ်ပွားခဲ့ပြီး KIA ဘက်ကအထိခိုက်မရှိပေမဲ့အလေးဝင်တိုက်ခံလိုက်ရတဲ့စစ်ကောင်စီဘက်ကတော့ထိခိုက်မှုရှိခဲ့ပြီးကိုခိုင်ဘက်ပြန်ခေါ်ဆောင်သွားတယ်လို့ဒေသခံကဆက်ဆိုပါတယ်ဟုတ်ကဲ့မတော်တဲ့ကြောင့်လမ်းလမ်းခါရဆင်းနေဟိုဘက်ကတော့တော်တော်ထိတယ်တဲ့တယောက်ကတော့ကိုခိုင်ဘက်ပြန်ခေါ်လာတယ်လို့ကြားတယ်ဒါအပြင်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ကိုခိုင်စစ်ကောင်စီတပ်ဘက်ကနေလက်နက်ကြီးနဲ့6ကြိမ်ပြန်လည်ပစ်ခတ်ခဲ့တယ်လို့လည်းဒေသခံတွေပြောပြချက်အရသိရပါတယ်ကချင်ပြည်နယ်အတွင်းတိုက်ပွဲများဆက်လက်ဖြစ်လာနေတာကြောင့်ပြည်သူလူထုတွေတည်ထားကြဖို့ယနေ့တကြောပြန်တိုက်ပွဲ12နှစ်ပြည့်နေမှာဂိမ်းအိုကပြောကြားလိုက်ပါတယ်ထရီဆာကပြောထားပါတယ်ရှင်တော်လိုင်းရဲ့ကာလဖြစ်တာကြောင့်ကချင်ပြည်နယ်အတွင်းတိုက်ပွဲတွေဆက်ဖြစ်လာနိုင်တဲ့အတွက်ပြည်သူတွေကြိုတင်တည်ထားကြဖို့ကချင်လူလတ်ရဲအဖွဲ့အစည်း KIO KIA တည်နေပြန်ကြားရေးတာဝန်ခံပူမူဂျီနိုဘူကဒီကနေ့တကြောပြန်တိုက်ပွဲ12နှစ်ပြည့်နေမှာပြောကြားပါတယ်
sakala pin na la chalana phenye na ko adani shil khong ning kai sa kurena yamung sakala machan ko sep ko bin sai ngun ak dai mung kham da ka lu su ne tai pwe phit bi sit chaung da dine 22 ne pye bi aku le tai pwe de long wa ma phit daw bu lo patu ma le ama khan bi ma pyo nai bu sit chaung da kala she twa de atwa a phat phat ma akhet khe chong ni ya de atwa kyo thing chou mu aw ma shi de tu ri ko do ko ne yak ko phit nai de ni ne pyan bi le lout da ko adika tha ya aw ni ain sau da ri ko do dutiya a ni ne sin sa ya aw lo a chan pe chin ne တကြောပြန်တိုက်ပွဲကြောင့်ကချင်ပြည်နယ်အတွင်းကဆစ်ဆောင်ခဲ့ရတဲ့ဆစ်ဆောင်ပြည်သူတွေအနေနဲ့အခက်အခဲတွေကြောင့်ရှောင်သိနေရတာဆယ်နှစ်နေပြီခဲ့ပြီဖြစ်ပြီးကရင်ကိုထိန်းချုပ်နေမိခြေကဆစ်ဆောင်ပြည်သူတွေတို့မိမိနေရပြန်ပြီးလေယာလုံငါဒီကချလောက်ကန်ပေါ်အကြံပြုလိုတယ်လို့လဲဆိုပါတယ်ဆစ်ကောင်စီထိန်းချုပ်မှုအောက်မှာရှိနေသေးတဲ့ဆစ်ဆောင်ပြည်သူတွေကိုနေရပြန်ဖို့ဖိအားပေးရရှိတဲ့အတွက်အခက်အခဲကြုံနေရတာကိုကြားသိရတဲ့အကြောင်းဘူမူကြီးတော်ဘူကဆက်လက်ပြောပါတယ်နေမြင်းနီဥပခန့်ကနာမကတဲ့ဖုံရနနီဘေကောအမြင်ဖြင့်တပ်ကုနာကောမမိုင်ငုနာလက်ချလနာစက်ကောင်စီထိန်းချုပ်တဲ့ဘက်ချောင်းသိတဲ့သူတွေကိုတော့စက်ကောင်စီတပ်ကနေမပြမနေရမောင်းထုတ်တာတွေကြားနေရတယ်သူတို့အတွက်အခက်အခဲတွေအများကြီးရှိမှာပဲတော်လန်ရေးခရီးကိုစဉ်းစားကြည့်တဲ့အခါလွတ်လပ်ရေးမရသေးတဲ့အတွက်စစ်ဆောင်သားတွေလိုမျိုးအခက်အခဲကဆက်ပြီးတော့လဲကြုံရလာနိုင်တယ်ဆိုတော့ကြိုတင်ပြီးသတိဝရိယထားတာကအဓိကဖြစ်လိမ့်မယ်လို့ပြောချင်တယ်မိမိနဲ့ရက်ကိုပြန်လည်နေဆိုင်ဖို့အဆင်မပြေသေးတဲ့ဆစ်ဆောင်ပြည်သူတွေအနေနဲ့လက်ရှိနေထိုင်နေတဲ့ရဲရွာမှာခြံရှာပြီးနေဆိုင်ဖို့အကြံပေးထားတာရှိသလို KYO အနေနဲ့လည်းဆစ်ဆောင်ပြည်သူတွေအတွက်တည်တံ့ရွာတည်တည်ဆောင်ပေးပြီးပြန်လည်နေရာချထားရေးလုပ်ဆောင်ထားတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့2012ခုနှစ်ဇွန်လ9ရက်နေ့မှာကချင်ပြည်နယ်အတွင်းကချင်လူလက်ရဲတပ်မတော် KYO နဲ့မြန်မာစစ်တပ်တို့တကြောပြန်တိုက်ပွဲဆက်တင်ဖြစ်ပွားခဲ့ပြီးပြည်သူ3000ကျော်အိုးအိမ်ဆုံးခွာထွက်ပြေးသိမ်းရှောင်ခေချရပါတယ်။စက်ကောင်စီကကျမပြုလုပ်ခဲ့တဲ့တက္ကသိုလ်ဝင်ဆောင်ပွဲမှာကချင်ပြည်နယ်က9000ကျော်အောင်မြင်ခဲ့ပြီးအောင်ချက်94ရာခိုင်နှုန်းရှိရလို့မြန်မာနိုင်ငံစစ်ဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်2023ခုနှစ်တက္ကသိုလ်ဝင်ဆောင်ပွဲကိုကချင်တပီနယ်လုံးအတိုင်းအတာအနေနဲ့ကျောင်းသူကျောင်းသား9533ဦးဖြစ်ဆိုခဲ့ရကနေ9059ဦးအောင်မြင်ခဲ့ပြီးအောင်ချက်ရာခိုင်နှုန်း 94.33 ရှိရလို့ထုတ်ပြန်ထားတာပါတနင်္ဂနွေလုံးအတိုင်းအတာအနေနဲ့ကတော့ကျောင်းသူကျောင်းသား36000ကျော်ဝင်ရောက်ဖြစ်ဆိုခဲ့ပြီးတသိန်းကျော်အောင်မြင်ခဲ့ပြီးတော့အောင်ချက်ရခိုင်နှုန်း 68.89 ရှိရလို့ဖော်ပြထားပါတယ်။ဝေးလံခုံပြတဲ့ကချင်ပြည်နယ်ကခေါလံပူဆက်စစ်ဌာနမှာတော့အခုနှစ်ဝင်ရောက်ဖြစ်ဆိုခဲ့တဲ့ကျောင်းသူကျောင်းသား28ဦးရှိရလို့ကချင်ပြည်နယ်ပညာရေးမှူးရုံးကသိရပြီးအဲ့ဒီထက်16ဦးအောင်မြင်ပြီးတော့ဘောကပေတာ၊တမိုင်းပါတာနဲ့ဘသူဝေဝင်ပါတာဂုံသူတက်ရှိရသူတွေလည်းပါဝင်ပါတယ်။နေချာချာတဆင်ချင်းကြောင့်ဖြစ်တတ်တဲ့ပြဿနာများစိတ်ကံပစ္စည်းတွေထဲမှာတချင်းနားထောင်ဖို့နှစ်ချက်လည်းပါဝင်တယ်လို့နှစ်ချက်မှာဘာဆိုးကျိုးမှမရှိဘူးလို့အများစုထင်ကြပါတယ်နှစ်ချက်တဆင်နားထောင်ခြင်းကိုရေရှည်သုံးစွဲပြီးပါကဘေးထွက်ဆိုးကျိုးများရှိလာနိုင်ပါတယ်ဘလို့ဆိုးကျိုးရှိနိုင်လဲဆိုရင်အသုံးပြုသူပေါ်မူတည်ပြီးကျန်းမာရေးထိခိုက်မှုများအနည်းအများရှိလာနိုင်ပါတယ်နားထဲနှစ်ချက်ထည့်လိုက်ခြင်းနားထဲဝင်တော့လေလံကြောင့်ပိတ်ဆိုခြင်းလေယာဝင်ထွက်မရှိခြင်းကြောင့်နားထဲပိုးဝင်ခြင်းများဖြစ်စေနိုင်ပါတယ်။နားထဲပိုးဝင်ခြင်းကနှစ်ချက်ပုံမှန်တန့်ရှင်းရေးများမပြုလုပ်ထားခြင်းနှစ်ချက်ကိုတဦးနဲ့တူမျှဝေ၅ရက်တော့ပြုခြင်းကြောင့်နားထဲပိုးဝင်ကူးဆက်စေပါတယ်။နှစ်ချက်နားထောင်ခြင်းကြောင့်နှစ်ဖာခြင်းများပုံမှန်ထွက်စေခြင်းနားထဲတဝိဝိနားဦးနေတတ်ခြင်းဆူကနေနားကိုနားချင်းကြိုက်ခဲ့ခြင်းနားလေခြင်းအကြအယုံခေတ္တပြောင်းဆုံးခြင်းစတဲ့အပြင်နှစ်ချက်ကထုတ်လွတ်လိုက်တဲ့ lessit တန်လန်လိုင်းများကအုံနောက်ကိုထိခိုက်ပျက်စီးစေပါတယ်။ဒါအပြင်ကောင်းကြိုက်ခြင်း၊ညဘက်အိတ်မပြောခြင်း၊နှလုံးခုန်လို့မြန်လာခြင်း၊နှလုံးခုန်လို့မမှန်ခြင်းများလည်းဖြစ်စေတတ်ပါတယ်။နှစ်ချက်သက်ဆင်ပြီးဆိုင်ကယ်မောင်းနေခြင်းကကားဟွန်းတန်ဆိုင်ကယ်ဟွန်းတန်များမကြားရဘဲရင်တိုက်မှုကိုဖြစ်စေနိုင်ပါတယ်။နားကိုမထိခိုက်အောင်နှစ်ချက်ကိုတက်ဆင်အသုံးပြုမယ်ဆိုရင်အတန်ကိုကြည်ကြည်မဖွင့်ပဲကြားလောက်ယုံပဲဖွင့်နားထောင်ပေးခြင်းနားကိုမကြာခဏနားပေးခြင်းနှစ်ချက်ကိုတနေကုန်တောက်လျှောက်တက်ဆင်ခြင်းမျိုးရှောင်ပေးခြင်းနှစ်ချက်ကိုတနေ့တနားရီထက်ပိုအသုံးပြုပါကနားနဲ့ပတ်သက်တဲ့ပြဿနာများဖြစ်ပွားစေနိုင်ပါတယ်ဒါကြောင့်နေ့စဉ်နဲ့မြန်နှစ်ချက်တက်တဆင်နားထောင်ခြင်းကိုလျှော့ချဖို့တိုက်တွန်းချင်ပါတယ်ကျနာတရင်ချာနေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူ
အခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။